မြစီမပရိသတ်များအားလုံးပဲမင်္ဂလာပါရှင်ဂျွန်လ၁၂ရက်တမစီမပရိုင်တိုင်းမြစီမဘဲမာသတင်းစီစဉ်ကနေနောက်ခွန်ဆက်တာလိုက်ပါတယ်ဒီစီစဉ်ကိုကျွန်မရွှေနှင်းနဲ့အတူကျွန်တော်ခန့်ရီတို့ကတင်ဆက်ပေးသွားမှာပါဆက်အနာသိပြီနောက်နိုင်ငံခြားယင်းနီမြုံနံမှုစက်တိုက်ကြဆင်းလာတဲ့တဲ့ကင်းဒီပြည်ဂျာကာလာအုပ်ချုပ်ရေးကောင်စီကိုစတင်ဖွဲ့စည်းတဲ့တဲ့ဒံယာရစက်ကောင်စီတပ်ဖွဲ့ဝင်တွေကိုတက်ကနေနှုတ်ထွက်ခွင့်မပြုဘဲချောင်းတာကန်းကြီးကိုအပန်းဖြေခရီးပို့ဆောင်ပေးတဲ့တဲ့တချောင်းမြို့နယ်ကနက်သီရိရွာကိုစစ်ကောင်စီတပ်ဖွဲ့မီးရှို့ဖျက်ဆီးပြီးတဲ့နောက်နှစ်ဖက်စစ်ရေးတင်းမာလာနိုင်တဲ့တဲ့အဲနီညိုနှစ်ဖြစ်လာတဲ့စံချိန်တင်အပူတိုးလာမဲ့ဘေးသိပ္ပံပညာရှင်တွေစိုးရိမ်နေတဲ့တဲ့နဲ့ရွှေပြောင်းနေထိုင်မှုနဲ့စီးပွားရေးဆိုင်ရာကိစ္စရပ်တွေကို EU ခေါင်းဆောင်၃ဦးတူနီးရှားမှာတွေ့ဆုံဆွေးနွေးကြတဲ့တဲ့နဲ့အပါအဝင်အခြားအရေးကြီးတဲ့နဲ့စိတ်ဝင်စားဖွယ်တဲ့တဲ့နဲ့ကိုတင်ဆက်ပေးပါမယ်